ကိုအထင်မသေးပါနဲ့အလုတ်တစ်ခုကိုငါမလုပ်နိုင်ပါဘူးလို့ဘယ်တော့မှမတွေးလိုက်ပါနဲ့ကိုစွန့်ခွာသွားသူတယောက်ကိုငါမမေ့နိုင်ပါဘူးလို့မတွေးလိုက်ပါနဲ့သူများအလုတ်လွတ်ကင်နေရလို့ငါလုပ်ငန်းရှင်တယောက်ခင်မလာနိုင်ဘူးလို့လည်းမတွေးလိုက်ပါနဲ့ကိုမှတီတိုးဖော်မရှိရလို့ငါတယောက်တည်းမနေနိုင်ပါဘူးလို့မတွေးလိုက်ပါနဲ့ကိုတန်ဖိုးထားရသူတွေဆုံးရှုံးသွားလို့ငါဘွားကအသေးပင်မဲ့သွားပြီလို့မတွေးလိုက်ပါနဲ့ရှုံးနေခြင်းတွေကြုံနေရလို့ကိုအတုံးမကျတဲ့သူပါလားလို့မတွေးလိုက်ပါနဲ့ကျမဆိုးရီမွေးနောက်နေတိုင်းငါဘွားကဘယ်တော့မှကံမကောင်းနိုင်ဘူးလို့မတွေးလိုက်ပါနဲ့ယောဂဝေနာတွေခံစားနေရလွန်းလို့ငါဘွားကစသိန်းနှံ့ရောက်ပြီလို့မတွေးလိုက်ပါနဲ့အဲ့လိုတွေးလိုက်မိပြီဆိုတာနဲ့တင်ဘွားကတဝက်သေးသွားတာတီးကြသွားပြီလေပိုဆုံးကျူးလိုအကောင်သေးသေးလေးတွေတောင်သူတို့မှရှိနေတဲ့ကိုပိုင်အလင်းရောင်နဲ့လောကကြီးကိုအလင်းရောင်ပေးစွမ်းနေကြတာပါအစင်မပြေမှုတွေနှလုံးသားရခံစားမှုတွေနဲ့ဖြီးစည်းနှိမ့်ဆက်ခံရတိုင်းဘဝကိုရေစုံမျောနေမိရင်လောကကြီးကမင်းကိုကောင်းချီးပေးလာမှာမဟုတ်ဘူးလေတငယ်ချင်းကိုအထင်မသေးတဲ့နဲ့မင်းဟာတံပိုးမဲ့လူသားတယောက်ထင်မှန်းမသိထင်လာပြီလူလောကကိုလက်ကမ်းကျူဆိုခဲ့တဲ့မိဘမျက်နာကိုအိုမေတော့တယ်လို့ထင်နေလိမ့်မယ်ငါမလုံးနိုင်ဘူးမဖြစ်နိုင်ဘူးလို့တွေးတဲ့ဒီနေ့ဟာမင်းသေးသွားတဲ့နေ့ပဲဖြစ်တဲ့နေ့ခံစားချက်တွေများလွန်းလို့မခံမရက်ဖြစ်နေရင်တရက်တော့ဝအောင်ငိုလိုက်ပါပြီးရင်တော့ပြုံးနိုင်အောင်ကြိုးစားပါနော်